မုံဆက်လန်ဒဲတွေကညိုမင်းကာရိုက်တာကြောင့်အပြင်မှာတော့တမီးလေးရဲ့မုံတီချင်းကိုခံနေရတဲ့ဆိုတဲ့တရုတ်ဆောင်ညီနန္ဒာပြည်သက်ကြီးအလုံးမဲမင်္ဂလာပါရှင်။တရုတ်ဆောင်ညီနန္ဒာကတော့ပြည်သက်တွေအလုံးသိထားမိသားအတိုင်းအနုပညာလောကမှာဆယ်စုနှစ်တစ်ခုစာမကအောင်မြင်ကျော်ကြားလာခဲ့တဲ့နာမည်ကျော်မင်းသားတစ်လက်ဖြစ်ပါတယ်။အသက်အရွယ်တစ်ခုရောက်ရှိလာတဲ့အချိန်မှာလည်းဇက်ဆောင်မင်းသားတယောက်ဆိုတာထက်ဇက်ပိုးဆက်ရံနေရာကနေပါဝင်တရုတ်ဆောင်ခဲ့ပြီးအကောင်ဆုံးသောစဝင်ခန်းတွေနဲ့ပြည်သက်တွေရဲ့အသင်းနှလုံးကိုဖန်ဆားနိုင်တဲ့အထီးအောင်မြင်မှုတွေရရှိနေတာလည်းဖြစ်ပါတယ်။ပြည်ကလေးလာပိုင်းအတွင်းမှာထုံးလင်းပြသခဲ့တဲ့သမီးဆိုးဇလန်တွဲမှာလေတရုတ်ဆောင်ညီနန္ဒာကိုပရိသတ်တွေကအဆိုင်တွေ့ခဲ့ကြတာဖြစ်ပြီးယခုအခါမှာဆိုရင်လေမဟာရုပ်တန်လိုင်းကနေထုံးလင်းပြသနေတဲ့အမုံဇလန်တွဲထဲမှာညိုမင်းဆိုတဲ့ကာရိုက်တာနဲ့ပရိသတ်တွေရဲ့အသင်းနှလုံးကိုဆက်လက်ဆုပ်ယူနိုင်ခဲ့တာတွေ့ရပါတယ်။အမုံဇလန်တွဲထဲမှာတော့တရုတ်ဆောင်ညီနန္ဒာဟာအိမ်နောင်ရေးဖောက်ပြန်တဲ့ယောက်ျားတယောက်အနေနဲ့မြင်တွေ့ရမှာဖြစ်ပြီးပတ်စံချမ်းသာပြီး support အများကြီးပေးနိုင်တဲ့မိမကိုယူဖို့အတွက်အရင်မိမကိုအမျိုးမျိုးနှိပ်စက်ကောင်းကွာရှင်းပြက်စဲဖို့လုပ်ခဲ့တဲ့ character တွေကြောင့်ယခုလက်ရှိမှာတော့ပြည်သက်တွေရဲ့မုန်းတီးယွန်ရှာမှုကိုခံနေရတာဖြစ်ပါတယ်။အမုံဇလန်တွေဟာယခုဆိုရင်အပိုင်း3အထိသာထုံးလင်းပြသနေစေဖြစ်ပြီးအပိုင်း3ကိုကြည့်ပြီးတဲ့အချိန်မှာတော့တမီးလေးကပါသူ့ကိုမုန်းတီးနေပြီဆိုတဲ့အကြောင်းဗီဒီယိုလေးနဲ့တကွအခုလိုချပြလာခဲ့တာပဲဖြစ်ပါတယ်။တရုတ်ဆောင်ညီနန္ဒာကတော့ပြည်ပြင်းလွန်လာတဲ့တရုတ်ဆောင်ချက်တွေကြောင့်ပြည်သက်တွေရဲ့မုန်တီးမှုကိုသာမကအခုဆိုရင်တော့သူ့ရဲ့သမီးလေးရဲ့မုန်တီးခြင်းကိုဝါခံနေရတယ်ဆိုပြီးပြောပြလာခဲ့တာပဲဖြစ်ပါတယ်ရှင်ဖြစ်သေးလေးကမနေ့ကအမုန်းအပိုင်းသုံးကိုကြည့်ပြီးတော့ဘလို့ဖြစ်သွားသမီးအဖေလိုအယမုန်းကအဖေယမုန်းပဲခံလို့လေအော်လာလေမမကဝါရဲမေလို့ဖေးသဘင်ဆောက်ဆွဲလိုက်တဲ့အခါဆိုအရန်ဖေးဖေးကိုမုံသွားတာလုံးဝမချစ်တော့ဘူး။ဩအပြစ်မာရောလားအဲ့လိုမလုပ်ပါနဲ့။အပြစ်မာရောမပြောပါနဲ့နည်းနည်းမချစ်တော့ဘူး။အာမလုပ်ပါနဲ့တဲ့လေ။အဲ့ဒါရုပ်ရှင်လေးကလေးရဲ့။နောက်တဲ့နော်။